အားလုံးပဲမင်္ဂလာပါရှင် Beauty and Health Corner မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ပြောပြပေးသွားမယ့်အကြောင်းအရာလေးက Folic acid ဟာကလေးတွေရဲ့ဘာသာစကားစွမ်းရည်ကိုတိုးတက်စေနိုင်ပါတယ်တဲ့ဆိုတဲ့အကြောင်းနဲ့မွေးဖွားလာမယ့်ကလေးရဲ့အတွက်ကြိုးပြင်ဆင်ထားတဲ့အချက်၃ချက်အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်Folic acid အားဖြည့်စေရီဟာကိုဝင်ဆောင်ကာလမှာတော့အရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်နေပါတယ်။ဒါဟာမွေးရပါချို့ယွင်းချက်တွေနဲ့ကလေးမွေးဖွားခြင်းကိုကာကွယ်ပေးနိုင်တဲ့အပြင်အသက်သုံးနဲ့အရွယ်ထိစကားပြောဆိုနိုင်ဖို့ခက်ခဲခြင်းပြဿနာကိုလျှော့ချပေးနိုင်ပါတယ်။ Folic acid အားစေတစ်မျိုးပဲဖြစ်စေတခြားသောအားစေတွေနဲ့တွဲတောက်သည့်ဖြစ်စေဒီလိုမိခင်တွေကမွေးဖွားလာတဲ့ကလေးတွေမှာစကားပြောနောက်ကျမှုပြဿနာကတခြားသောကလေးတွေနဲ့ဆိုင်အများကြီးယော့နေနေတာကိုတွေ့ရမှာပါ Folic acid ဆိုတာပါလေတဲ့ Folic acid ဆိုတာလူလုတ်တဲ့ဗိုက်တာမင် B9 ပဲဖြစ်ပါတယ်ဒါကို Folic လို့ခေါ်ပြီးကိုယ်ဝန်ဆောင်မိခင်လောင်းတွေတို့မဟုတ်ကိုယ်ဝန်ဆောင်ဖို့ရည်ရွယ်ထားတဲ့သူတွေအတွက်မရှိမဖြစ်လိုအပ်တဲ့ဓာတ်တစ်မျိုးဖြစ်ပါတယ်Folic acid ဟာကလေးငယ်ရဲ့အုံနောက်နဲ့ကြောရိုးမှာပြင်းထန်တဲ့မွေးရာပါချို့ယွင်းချက်တွေ NTD ကအာယုံကြောပြန်ချို့ယွင်းခြင်းဖြစ်ခြင်းကိုကာကွယ်ပေးနိုင်ပါတယ်။အာယုံကြောပြန်ဟာသတိသားလောင်းရဲ့ကြောရိုးနဲ့အုံနောက်ဖွင့်ပြိုးတဲ့နေရာအစိပ်ပိုင်းတစ်ခုဖြစ်ပါတယ်။ဒီလိုမွေးရာပါချို့ယွင်းချက်တွေဟာအမျိုးသမီးတွေကသူတို့ကိုယ်ဝန်ဆောင်နေမှမသိရစဉ်ကတည်းကဖြစ်ပေါ်နေနိုင်ပါတယ်။ဒါတင်ကိုဝင်ဆောင်ဖို့ရည်ရွယ်လိုက်ကြတဲ့က Folic acid ကိုတောက်တဲ့နဲ့အရေးကြီးတဲ့အကြောင်းရင်းတစ်ခုပါပဲ။အာဟာရထပ်ဖြည့်ထားသောဖြည့်စွက်စာများဟာ Folic acid ကိုထုတ်ပေးနိုင်တဲ့အကောင်းဆုံးရင်းမြစ်တစ်ခုပါပဲ။ Folic ကိုအစိမ်းရောင်ဟင်းသီးဟင်းရွက်တွေနဲ့ acid တက်ပါတဲ့အသီးတွေထဲမှာတဘာဝအတိုင်းရရှိနိုင်ပါတယ်။ Folic acid ဟာကလေးတွေရဲ့ဘာသာစကားစွမ်းရည်ကိုဘလို့တိုးတက်စေနိုင်တာလဲတဲ့။ဒီအာဟာရဓာတ်ဟာအမျိုးသမီးတွေရဲ့ခန္ဓာကိုယ်ထဲကသွေးနီဆဲလ်တွေကိုထုတ်လုပ်ပေးဖို့မရှိမဖြစ်လိုအပ်ပြီးကိုယ်ဝန်ဆောင်နေတော့ဖြစ်နိုင်တဲ့ကျန်းမာရေးပြဿနာတွေနှလုံးရောဂါလေးဖြတ်ခြင်းတချို့တော့ကန်ဆာရောဂါတွေနဲ့အယ်လ်ဇိုင်းမာလိုရောဂါမျိုးဖြစ်နိုင်ခြေကိုလျှော့ချပေးနိုင်ပါတယ်ဒီဓာတ်ဟာကျမတို့ရဲ့မျိုးရိုးဗီဇတွေ DNA တွေထုတ်လုပ်ခြင်းပြုပြင်ခြင်းနဲ့လုပ်ငန်းဆောင်တာတွေကိုအားပေးပြီး cell တွေရဲ့အခြေခံအုံမြင့်ကိုဖြစ်တည်လာစေပါတယ်။ကိုယ်ဝင်မဆောင်မီနဲ့ကိုယ်ဝင်ဆောင်နေစဉ်အတွင်း folic acid ကိုလုံလောက်စွာရရှိခြင်းဟာမွေးဖွားလာတဲ့ကလေးကိုအာခံကွယ်နှက်ခမ်းကွယ်တွေမဖြစ်စေဖို့နဲ့ရက်မစိခင်မွေးဖွားခြင်းပေါင်မပြည့်ပဲမွေးဖွားခြင်းတွေနဲ့ကိုယ်ဝင်ပြက်ကျခြင်းတတိသားဖွံ့ဖြိုးမှုအားနည်းခြင်းစတာတွေမဖြစ်စေဖို့ကာကွယ်ပေးပါတယ်။အုံနောက်တွင် folic acid မလုံလောက်မှုဆိုလိုတာကအုံနောက်ရည်ကြီးတွေတဲကတွေးတယ်မဟုတ်ပါဘူး folic ဟာအပုံမှန်ထက်ယောနေနေမယ်ဆိုရင်ဒါဟာကလေးတွေမှာအာယုံကြောနဲ့အပြုတ်မှုပိုင်းဆိုင်ရာမူးမမှန်မှုဖြစ်ရတဲ့အဖြစ်များတဲ့အကြောင်းရင်းတစ်ခုပါပဲ folic acid နဲ့ကုသမယ်ဆိုရင်အုံနောက်ရည်ကြီးတွင်းမှာ folic တွေကိုပိုမိုစုစည်းနိုင်ပြီးအာယုံကြောလက္ခဏာတွေကိုပိုပြီးတိုးတက်လာစေနိုင်ပါတယ်ဒါဟာအော်ဒဇင်ရဲ့လက္ခဏာတွေကို folic acid သုံးပြီးကုသတာနဲ့စင်တူပါတယ်။စကားပြောရင်ခက်ခဲခြင်းဟာအော်ဒဇင်ရဲ့အဓိကလက္ခဏာရပ်တွေထဲကတစ်ခုဖြစ်ပြီး folic စူးစီးမှုနဲ့ဘာသာစကားဖွံ့ဖြိုးမှုတွေနဲ့လည်းဆက်စပ်နေပါတယ်။ folic acid ကိုထိန်းချုပ်ခြင်းဟာ folic ဇီဝကံမဖြစ်စဉ်တွေထဲမှာအကျိုးသက်ရောက်မှုရှိပြီးဒါဟာအော်ဒဇင်ဖြစ်နိုင်ခြေတွေကိုလျှော့ချပေးနိုင်ပါသေးတယ်။အမျိုးသမီးတွေဟာ folic acid ပမာဏဘလောက်လိုအပ်ပါသလဲတဲ့ကျွမ်းကျင်ပညာရှင်တွေကတော့တင်ကိုဝင်ဆောင်နိုင်ဖို့အားမထုတ်မီတလားလောက်အလိုမှာကတည်းကစတင်ပြီးနေ့စဉ် folic acid 400 microgram လိုအပ်တာဒါဟာကလေးငယ်အတွက်မွေးရာပါချို့ယွင်းမှုတွေမဖြစ်စေဖို့အတွက်ပါလို့အကြံပြုထားပါတယ်တချို့တော့ကိစ္စရက်တွေမှာကိုဝင်ဆောင်ခြင်းဟာမျောလင့်မထားပဲဖြစ်လာတတ်ပြီးဒီလိုအခြေအနေမျိုးမှာတော့ကျွမ်းကျင်ပညာရှင်တွေဟာကလေးယူနိုင်တဲ့အသက်အရွယ်ရှိတဲ့အမျိုးသမီးအားလုံးကိုနေ့စဉ် folic acid 400 microgram မီဝဲဖို့တိုက်တွန်းထားပါတယ်။တချို့ကတော့တင်ကိုဝင်ဆောင်ခြင်းကစလို့ folic acid ကိုတစ်ရက်ကိုအနည်းဆုံး600 microgram ထိတိုးတက်ဖို့အကြံပြုထားပါတယ်။
ဗိုက်တာမင်အဆုံပါတော့အားစေတွေမှာတင်လို့အပ်တဲ့ပမာဏပါဝင်ရဲ့လားဆိုတာကိုသိနိုင်ဖို့ဆေးရည်တစ်စိမ်မှာစစ်ဆေးပါတကယ်လို့တင်မှာဖောလိပ်ပမာဏနည်းနေတယ်မရှိဘူးဆိုရင်တော့တစ်စိမ်ပြောင်းတောက်ဖို့လိုပါပြီဒါမှမဟုတ်ဖောလိပ်အဆက်တစ်မျိုးတည်းသာတောက်ပါအားစေတွေကိုတစ်နေ့တစ်လုံးထပ်ပိုးပြီးမတောက်ပါနဲ့နော်တကယ်လို့တင်ကကိုဝင်ဆောင်နေအတွက်ဆရာဝန်ညွှန်ကြားထားတဲ့ဗိုက်တာမင်တွေကိုမျှဝဲနေတယ်ဆိုရင်ဒီထဲမှာ folic acid 800မှာ1000 microgram နေထိပါဝင်နေတာမျိုးဖြစ်နိုင်ပါတယ်။ပိုပြီးတေချာနိုင်ဖို့တစိုက်ကိုပြင်ဆက်ပါလို့အကြံပြုပါတယ်။နောက်ထပ်ပြောပြပေးမယ်အကြောင်းရင်းလား။မွေးဖွားလာမယ်ကလေးအတွက်ကြိုပြင်ဆင်ထားတဲ့အချက်စိတ်ကြပါမိခင်လောင်းဖြစ်ကနေတိတ်မကြခင်မှာမိခင်တယောက်တခင်ဖြစ်လာရတော့မယ်အချိန်အမျိုးသမီးတိုင်းစိတ်လှုပ်ရှားကြမှာပါပဲ။ကာယကံရှင်မိဘလောင်းညာတွေတင်မကပဲမိသားစုဝင်တွေကပါမိသားစုဝင်အသက်လေးအတွက်ရင်ခုန်နေမယ်အချိန်မှာ။ဒါပေမဲ့အရေးကြီးတာကကလေးလင်တကယ်ရောက်လာချိန်မှာကလေးပြူစုဆောင်ရှောက်ရေးအတွက်အားလုံးအသင့်ဖြစ်နေဖို့လိုအပ်ပါတယ်။မိခင်လောင်းတယောက်အနေနဲ့ကိုဝင်ဆရှိလာကလေးကအမြဲမပြန်ကိုချမ်းမာရေးကိုဂယုဆိုင်နေခဲ့ရမှာဖြစ်တယ်လို့မွေးဖွားလာမယ်ကလေးအတွက်လည်းချိုတင်ပြင်ဆင်ထားရပါမယ်။မကြခင်ရောက်ရှိတော်မယ်မိခင်ဘဝမှာကလေးတယောက်ကိုပြုစုဆောင်ရှောက်နိုင်ဖို့စနစ်တကျပြင်ဆင်ထားတယ်ပါတယ်။ကိုဝင်ရှိပြီးနောက်ပိုင်းမိခင်ရောကလေးအတွက်ဘာဘေးကင်းချမ်းမာစေဖို့ဘာတွေပြင်ဆင်ထားတယ်လဲဆိုတာလေးဒီဗီဒီယိုလေးမှာပြောပြပေးသွားပါမယ်နော်။တဲ့ကျမ်းမာတော့နေထိုင်မှုပုံစံကို၄ချိန်ယူပါမိခင်ရဲ့ကျမ်းမာရေးဟာပိုက်ထဲကကလေးရဲ့ကျမ်းမာရေးကိုများစွာတိုက်ရောက်မှုရှိပါတယ်ဒါကြောင့်ကိုဘလူစားတောင်းနေလဲ၄ချိန်ခန်းများလှုပ်တလားအိတ်ချိန်မှန်တလားစတဲ့အချက်တွေစိတ်လိမ်အရင်နဲ့တင့်ကျမ်းမာရေးကိုထိခိုက်စေတော့တခြားအချက်တွေကတင့်ကလေးကျမ်းမာရေးကိုလည်းထိခိုက်နိုင်တယ်ဆိုတာသိထားဖို့လိုအပ်ပါတယ်နံပါတ်2ဆေးရည်ကိုဂယုဆိုင်တောက်တုံးပါမိခင်များအနေနဲ့မိမိရဲ့ကလေးများတွင်မွေးရပါချိုရင်းချက်များကိုကာကွယ်ရန်ဖြည့်စွမ်းအားစေအနေနဲ့ folic acid 400ကနေ1000ကိုနေ့စဉ်တောက်သုံးသင့်ပါတယ်။နံပါတ်3အာဟာရပြည့်အောင်စားပါ။ကလေးကအမေဝမ်းထဲမှာတပြေးပြေးဖွံ့ဖြိုးလာနေတဲ့အချိန်မိခင်စီကအာဟာရပြည့်နေမှအားရှိနေမှကလေးစီကိုအာဟာရဓာတ်တွေရောက်ရှိနိုင်မှာပါ။နံပါတ်4အရေးပေါ်ပစ္စည်းအိမ်အသင့်ပြင်ထားပါရုပ်တရက်ပိုင်နာလာရင်စီးရုံအမြင်ပြေးရတဲ့အခါအဆင်ပြေစေဖို့ကိုယ်အတွက်ရောကလေးအတွက်ပါလိုအပ်တဲ့ပစ္စည်းပစ္စည်းရတွေအစုံလင်ပါတဲ့အသုံးဆောင်အိတ်ကိုအသင့်ပြင်ထားပါနံပါတ်5ရိုးရိုးမွေးမာလာခွဲမွေးမာလာရိုးရိုးမွေးတဲ့နည်းနဲ့ခွဲမွေးတဲ့နည်းဘယ်ဟာနဲ့တင့်တော်မလဲဆိုတာမိခင်ရဲ့အသက်အရွယ်ကျန်းမာရေးနဲ့ကလေးရဲ့ကျန်းမာရေးအခြေအနေကိုမူတည်ပြီးဆရာဝန်ကအကြံပြုပေးမှာပါ။နံပါတ်6ကလေးအသုံးဆောင်တချို့ကြိုဝယ်တာပါ။အနီးကြိုဝယ်တာပါ။မွေးဖွားလာတော့မယ်ကလေးအတွက်အရင်ဆုံးလိုအပ်တာကအနီးဖြစ်ပါတယ်။နံပါတ်9ကလေးအတွက်အိပ်ရခင်းစောင့်တဲ့အနီးတွေအားလုံးကိုလျှော်ထားပါ။နံပါတ်10ကလေးပြူစုဆောင်ရှောက်ရေးလမ်းညွှန်စာအုပ်တွေဝယ်ထားပါနံပါတ်9မိခင်အတွက်တက်တောင့်တက်တာအဝတ်အထည်အတန်တွေပြင်ထားပါနံပါတ်10နောက်ဆုံးတစ်ချက်ကဆရာဝန်ရဲ့ချိန်ကိုမှန်မှန်တော့ပြပါလို့ပြောကြရင်လည်းဒီနေ့အတွက်ဒီမှာပဲရန်နာလိုက်ပါစေနော်ကိုနေ့စဉ်တင်ဆက်ပေးနေတော့ကြောင့်နောက်ထပ်ဗီဒီယိုအသစ်များသင်ရင်သိရှိနိုင်စေဖို့အတွက် Subscribe လေးလုပ်ပြီးဘေးကခေါင်းလောင်းလေးကို On ထားပေးဖို့တောင်းဆိုပါရစေရှင်